လုံးပဲမင်္ဂလာပါဒီနေ့ဗီဒီယိုလေးမှာတော့ Adobe Premiere Pro သင်ခန်းစာရဲ့နောက်ဆက်တွဲတစ်ခုဖြစ်တဲ့ speed နဲ့ပတ်သက်တဲ့အကြောင်းအရာလေးတွေကိုပြောပြပေးသွားမှာဖြစ်ပါတယ်မိမိရိုက်ကူးထားတဲ့ဗီဒီယိုပေါ့နော်အဲ့ဗီဒီယိုကို slow motion ဘယ်လိုလုပ်မလဲနောက် quick motion ဘယ်လိုလုပ်မလဲဆိုတဲ့နည်းစနစ်လေးနဲ့ပတ်သက်ပြီးတော့ပြောပြပေးသွားမှာဖြစ်ပါတယ် Okay အဲ့တော့ကျွန်တော်နဲ့အတူတူ Adobe Premiere Pro software တွေကိုဝင်ကြည့်လိုက်ကြရအောင်အခုမြင်နေရတဲ့ဗီဒီယိုလေးကတော့ဒါလူတွေပြုပေါ်မှာလမ်းလျှောက်သွားလာနေတဲ့ဗီဒီယိုလေးပေါ့နော်အဲ့ဗီဒီယိုလေးကိုဘာလုပ်မလဲဆိုတော့အရင်ဆုံးမြန်အောင်လုပ်ကြည့်မယ်ပေါ့နော်မြန်အောင်လုပ်မယ်ဆိုရင်ကျွန်တော်ဘယ်လိုလုပ်ရမလဲဆိုရင်လွယ်ကူဆုံးနည်းလမ်းကတော့ဒီကိုမြန်အောင်လုပ်မဲ့ဗီဒီယိုပေါ်မှာ right click လေးနှိပ်လိုက်မယ် right click နှိပ်လိုက်ရင်ဒီထဲမှာ speed and duration ဆိုတာလေးရှိတယ်ပေါ့နော်အဲ့ဒါလေးကိုသွားရွေးလိုက်မယ်ပေါ့နော် Okay သွားရွေးတဲ့အခါမှာသူက speed က100ရာခိုင်နှုန်းဆိုပြီးတော့ပြထားတယ်ဒီမှာ percentage sign လေးနဲ့ပေါ့နော်သူကဘာလဲဆိုတော့ normal speed ဖြစ်ပါတယ် 100% ဆိုတာကသူရဲ့ပုံမှန်ရိုက်ထားတဲ့ဗီဒီယိုရဲ့ original speed က 100% ဖြစ်ပါတယ် Okay အဲ့တော့မြန်မယ်ဆိုရင်ဘာလုပ်ရမလဲဆိုတော့ 100% တက်ပို့ပြီးတော့များရမယ်နော်များရမယ်ဆိုရင်တော့မြန်သွားမယ်ဥပမာအဖြစ်နှစ်ဆမြန်ကျင်တယ်ဆိုရင်တော့ဘယ်လောက်ဖြစ်မလဲဆိုတော့ 100% မြန်မှာ200ပေါ့နော် 200% ဆိုရင်တော့နှစ်ဆမြန်သွားမယ်ပေါ့နော်အဲ့တော့နှစ်ဆမြန်အောင်လို့ကျွန်တော်စမ်းသပ်ကြည့်ရအောင်ဒီ speed ဆိုတဲ့နေရာမှာ200ဆိုရိုက်ထည့်လိုက်မယ်ပြီးရင် okay လုပ်လိုက်မယ်မြန်သွားရင်တော့ဘာဖြစ်သွားလဲဆိုတော့သူ့ရဲ့ negotiation ဆဲဗီဒီယိုလေးကအချိန် duration ကပို့ပြီးတော့တူသွားတယ်ပေါ့နော်အဲ့သူ့ကို play ကြည့်ရအောင် okay ဒါကနှစ်ဆမြန်တာဖြစ်ပါတယ် okay ပြီးသွားရင်4ဆတိတိမြန်မယ်ဆိုတော့400တင်ကြည့်လိုက်ရအောင်သူ့ကို speed and right click ကနေ speed and duration ပြီးရင်400ပေါ့နော်ဒါဆိုသူကထပ်ပြီးတော့ဗီဒီယိုလေးကထပ်ကျုံသွားတယ်ဆိုတော့သူ့ရဲ့ duration ပေါ့နော်သူ့ရဲ့ကြာချိန်လေးကပို့ပြီးတော့တူသွားတယ်ပေါ့နော်အဲ့ဒီဘောလေးရှိပါတယ် okay အဲ့တော့ပြီးရင်သူ့ကို4ဆမြန်တဲ့ဟာကိုကြည့်လိုက်အောင်ဒါဆိုခုနတဲ့ဆိုင်ပို့ပြီးတော့မြန်သွားတယ်ပေါ့နော်ဗီဒီယိုလေးက okay ဒါကတော့သူ့ကို quick motion fast motion เนาะအဆင်ပြေတယ်လို့ပြောခေါ်ပေါ်ကြပါတယ်အဲ့ဒီတိုင်းပေါ့နော်ဒါ quick motion လုပ်တဲ့နည်းဖြစ်ပါတယ် okay သူ့ကိုကျွန်တော်တို့ original အတိုင်းပြန်ထားခြင်းနဲ့ဆိုတော့ခုန speed and duration ကနေမှ 100% လေးပြန်ရိုက်ထည့်လိုက်ရပါပဲ okay ဒါကတော့ original speed ပေါ့နော်ဒီ original အတိုင်းကျွန်တော်တို့မူရင်းဗီဒီယိုရဲ့နှုန်းတိုင်းအဲသူကလမ်းလျှောက်တာတွေကပုံမှန်သွားလာလှုပ်ရှားနေတာတွေကဖြစ်နေပါ okay ဒီက quick motion fast motion ပြီးသွားပြီဆိုတော့ slow motion လုပ်မယ်ပေါ့နော် slow motion ဆိုတာလည်းလွယ်လွယ်လေးပါပဲခုနသဘောတရားတိုင်းကြည့်မယ်ဆိုရင်တော့ဒီမှာသူ့ကို speed and duration လုပ်လိုက်မယ် speed and duration ကိုဒီမှာ 100% ကကျွန်တော်တို့ normal speed လို့ပြောထားတယ်ပေါ့နော်ဒါခုနသူ့ရဲ့ပုံမှန်တိုင်းရှိတဲ့ speed ဖြစ်ပါတယ်အဲ့တော့သူ့တဲ့ 100% ထက်များတဲ့ဟာကပုံမှန်ထက်မြန်တာဆိုရင် 100% ထက်နည်းမယ်ဆိုရင်သူက slow motion ဖြစ်သွားမယ်ပေါ့နော် slow ဖြစ်သွားမယ်အဲ့တော့သူ့ရဲ့တဝက်တိတိနှေးမယ်ဆိုရင်ကျွန်တော်ဘာလုပ်ရမလဲဆိုတော့100ရဲ့တဝက်ဆိုတော့50ပေါ့နော်အဲ့တော့50လောက်မျိုးထည့်ကြည့်လိုက်ရအောင်ဒါဆိုရင်နှေးသွားပြီကျွန်တော် play ကြည့်မယ့်အခါကျရင် space bar လေးနှိပ်ပြီးတော့ play ကြည့်လိုက်မယ့်အခါကျရင်နှေးသွားပြီ okay ဒါက50နှုန်းနဲ့နှေးလိုက်တာဖြစ်ပါတယ်ပြီးရင်သူ့ကိုထပ်ပြီးတော့နှေးကြည့်ရအောင်ဒီထဲပေါ့နော်တခုရှိတာကဘာလဲဆိုတော့ဒီ quick motion တွေကပြဿနာမရှိပေမဲ့ကျွန်တော် slow motion တွေကြာရင်သူက loader ထက်ပို့ပြီးတော့နှေးလိုက်မယ်ဆိုရင်သူကဘာဖြစ်တတ်လဲဆိုတော့ထင်ငေါ်လေးတွေဖြစ်တတ်ပါတယ်ဥပမာအဖြစ်ဆိုရင်ကျွန်တော်ဒီဗီဒီယိုက30 frame per second နဲ့ရိုက်ထားတယ်ပေါ့နော်30 frame per second ဆိုတာကတော့တစ်စက္ကန့်မှာပါဝင်တဲ့ frame က30အရေအတွက်ပေါ့နော်အရေအတွက်30ပါဝင်တဲ့ frame နဲ့ရိုက်ထားတယ်အဲ့ဒါကိုကျွန်တော်တို့ကသွားပြီးတော့သူ့ကိုအရန်နှေးပလိုက်မယ်ဆိုရင်တစ်စက္ကန့်သူ့ရဲ့နှေးနေနဲ့တစ်စက္ကန့်မှာကျွန်တော်တို့ကဒီ10 frame နဲ့မှနည်းသွားမယ်ဆိုရင်သူကဗီဒီယိုတွေကမညံ့ညောတော့ဘူး smooth မဖြစ်တော့ဘူးပေါ့နော်ထင်ငေါ်လေးဖြစ်တတ်တယ်အဲ့ဒါမျိုးတွေကိုသတိထားဥပမာကျွန်တော်ဒီမှာဆိုရင်10လောက်ထိကျွန်တော်နှေးကြည့်လိုက်ရအောင်10ဆိုရင်တော့အရန်နှေးသွားပြီပေါ့နော်အရန်နှေးသွားတဲ့ခါကျရင်ကြည့်လိုက်မယ်ဆိုရင်အခုလိုမျိုးထင်ငေါ်လေးတွေဖြစ်သွားတယ် smooth မဖြစ်တော့ဘူးပေါ့နော်အဲကြောင့်မလို့သူကအဲ့လိုမျိုးအရန်ကြီးကိုနှေးကျင်တယ်ဆိုရင်တော့ကျွန်တော်ဘယ်လိုရိုက်ကမလဲဆိုတော့ super slow motion လုပ်ဖို့အတွက်ဆိုရင်ရိုက်တဲ့ဗီဒီယိုကင်မရာရဲ့ setting မှာကျွန်တော် frame per second ကိုပေါ့နော်အနည်းဆုံး120 60 120အဲ့လောက်နဲ့ရိုက်လာခဲ့ရမယ်ပေါ့နော်ဒါဒီ super slow motion လုပ်ဖို့ဆိုရင်240 frame per second လို့ပါလို့နဲ့ရိုက်လာခဲ့တဲ့ဗီဒီယိုတွေဆိုတော့ဒါအဲ့လိုမျိုးအရင်ကြီးနှေးပလိုက်လေသူကညံ့ညောနေလိမ့်မယ်ပေါ့နော်ဘာကြောင့်လဲဆိုတော့တစ်စက္ကန့်မှာ frame ပေါင်း240တောင်ရှိတဲ့အခါကျတော့သူ့ကိုတော်တိုင်အောင်ဆွဲဆန့်ပြီးနှေးလိုက်ရုံနဲ့ကတော့သူကမထစ်သွားဘူးပေါ့နော်အဲ့လိုမျိုးရှိပါတယ်အဲ့တော့အရန်ကို super slow လုပ်ချင်တဲ့
ဗီဒီယိုမျိုးဆိုရင်တော့ခုနလိုတစ်စက္ကန့်မှာ240 frame နဲ့ရိုက်လို့အဲ့လိုမျိုးsetting နဲ့ရိုက်ခဲ့ရမယ်ပေါ့နော်တချို့ခုနောက်ပိုင်း iPhone တွေပါတယ်မှာဆိုရင်လည်းအဲ့လိုမျိုး frame 120 frame per second တို့ပါလို့ねရိုက်လို့ရတဲ့ဟာမျိုးတွေ setting တွေပေါ်နေပြီပေါ့နော်တခြားတော့ဖုန်းတွေမှာလည်းအဲ့လိုမျိုးပါလာပြီဖြစ်ပါတယ်တခြားကင်မရာတော်တော်များများမှာလည်းအဲ့လိုမျိုး super slow ရိုက်လို့ရတယ်ဒီ frame per second များတန်ဖိုးများနဲ့ setting တွေရှိပါတော့အဲ့လိုမျိုးရိုက်ခဲ့မှာဖြစ်ပါတယ်ဒါကတော့ပုံမှန်ကျွန်တော်တို့ဒီရုပ်ရိုက်စဉ်အတိုင်း30 frame per second တို့25 frame per second တို့ပါလို့ရိုက်မယ်ဆိုရင်တော့ဒီခုနလို50အညွန်ဆုံး40လောက်ထက်ပိုပြီးတော့ slow ကိုမလုပ်သင့်ပါဘူးအဲ့တဲ့ပို့လုပ်လိုက်မယ်ဆိုရင်တော့ခုလိုမျိုးထင်ငေါ့ဖြစ်သွားတယ်ပေါ့နော်ထင်ငေါ့ဖြစ်သွားမယ်ဒါလေးတွေတော့သတိပြုသင်ခြင်းမို့လိုပါလိမ့်မယ်โอเคသူ့ကိုကျွန်တော် normal speed လေးပြန်ပြီးတော့ထားကြည့်ရအောင်100ပေါ့နော်โอเคပါโอเคအဲ့တော့ဒီမှာဆိုရင်ကျွန်တော်တို့ဘာလုပ်လို့ရလဲဆိုတော့ခုနလို quickness speed တွေကိုကျွန်တော်တို့ဒီမှာ edit ထဲမှာဒီ edit လုပ်လို့ရတာပေါ့နော်ဒီထဲမှာပြန်ပြီးတော့ကစားလို့ရဥပမာဖြစ်ကျွန်တော်ဒီမှာဆိုရင် quick ကိုဘယ်လောက်ထိထားမလဲဆိုတော့ quick ကိုကျွန်တော်ဒီထိထားမယ်ဒီအင်ကြီးဖြူနဲ့လူလမ်းလျှောက်လာတယ်ပေါ့နော်လမ်းလျှောက်လာတဲ့နားလေးမှာကြာရင်ပြန်ပြီးတော့နှေးသွားမယ်ပေါ့အဲ့လိုမျိုးထားမယ်ဆိုရင်ဘာလုပ်ရမလဲဆိုတော့သူ့အရင်ဆုံး cut ကလေးနဲ့လိုက်ဖြတ်ကြမယ်အဓိကဘာလဲဆိုတော့ speed and duration ကလက်ရှိဒီအထိပဲကျွန်တော်တို့ကသူ့ကိုမြန်နေတယ်ဗီဒီယိုရဲ့အစကနေပြီးတော့မှဘယ်အထိလဲဆိုတော့5စက္ကန့်ဇာအထိကိုကျွန်တော်တို့ကမြန်နေတယ်အဲ5စက္ကန့်ကနေစပြီးတော့မှ6စက္ကန့်ပေါ့နော်5စက္ကန့်ကနေမှ6စက္ကန့်1စက္ကန့်ဇာလေးကိုကြတော့ slow လုပ်ချင်တယ်ပေါ့နော်အဲ့တော့ခုန5စက္ကန့်အထိကိုမလုပ်ချင်လဲဆိုတော့မြန်ချင်တယ်အဲ့တော့5စက္ကန့်အထိကိုမြန်ချင်တယ်ဆိုတော့ဒီ5စက္ကန့်အထိကိုကျွန်တော်တို့ကဒီဗီဒီယိုလေးကိုနှစ်ပိုင်းပို့လို့ရတယ်အဲ့တော့ပိုင်းမယ်ဆိုရင်ကျွန်တော်အရှိသင်ခန်းစာတွေမှာသင်ခဲ့ပြီးသားဖြစ်ပါတယ် control K လေးနဲ့ပဲကျွန်တော်တို့ပိုင်းလိုက်ရအောင် control K လေးနှိပ်လိုက်မယ်ပိုင်းလိုက်ပြီအဲ့ဆိုရင်သူကတီးတန့်ဖြစ်သွားပြီပေါ့နော်အဲ့တော့ဒီခုနေလက်ရှိ selection ဖြစ်သွားတာဒီနှစ်ပိုင်းဖြစ်သွားပြီနှစ်ပိုင်းမှာအရှိရ video clip ရဲ့အပိုင်းလေးမှာ select ဖြစ်နေတယ်ပေါ့နော်ဒါဖြူနေတယ်ဆိုတော့ select ဖြစ်နေတယ်အဲ select ဖြစ်နေတဲ့အပိုင်းလေးကိုပဲ right click ကနေပြီးမှ speed duration ကိုခေါ်လိုက်မယ်ဆိုရင်အခုဒီမှာပြုပြင်ပြောင်းလဲလိုက်မယ် speed ရဲ့တန်ဖိုးอ่ะပေါ့နော်ဒီအနောက်က video clip နဲ့မသက်ဆိုင်တော့ဘူးလက်ရှိ select ဖြစ်နေတဲ့ video clip နဲ့ပဲသက်ဆိုင်နေတယ်ပေါ့နော်အဲ့တော့နောက်က video clip ကတော့သူ့ရဲ့ငကိုတိုင်း original တန်ဖိုးတိုင်း 100% နဲ့ပဲရှိနေမယ်ရှေ့ကလက်ရှိ select မှတ်ထားတဲ့ဒီ video clip လေးကသာဒီမှာပြုပြင်တဲ့အတိုင်းကျွန်တော်လိုက်ပြီးတော့ဒီအနှေးမြန်ကိစ္စပြောင်းမှမှာဖြစ်ပါတယ်။ Okay အဲ့တော့ဒီအရှိရ video clip လေးကိုဘယ်လောက်ထိမြန်မလဲဆိုတော့သူ့ကိုတော်တော်များများလေးပေါ့နော်900လောက်ထိမြန်ကြည့်လိုက်မယ်။ Okay နှိပ်လိုက်မယ်။တော်တော်လေးဖြစ်သွားမယ်နော်။တစ်ခနဲ့ဖြစ်သွားမယ်ခင်ဗျ။ဟုတ်ပါတယ်။အဲ့တော့တော်တော်လေးဖြစ်သွားတယ်။သူအရန်ကိုမြန်လုံးတဲ့ခါကျတော့သူဟိုထိတ်ထိသူရဲ့အစဆုံး duration ခုန5စက္ကန့်စာရှိတဲ့ video clip လေးကဘယ်လောက်ထိ900လောက်ထိမြန်လိုက်တဲ့ခါကျတော့ဘယ်လောက်ထိဖြစ်သွားလဲဆိုတော့မှတ်ရလွယ်သွားအောင်ကျွန်တော်တခါတည်း1000ထိတာကျွန်တော်တို့ percentage ကိုတင်လိုက်မယ်ပေါ့နော် okay အဲ့တော့1000ထိတင်တဲ့ခါကျတော့သူက15 frame စာလေးပဲရှိတော့တယ်ခုန5စက္ကန့်စာရှိတဲ့ video clip က1000% ထိတင်လိုက်တော့15 frame စာလေးပဲရှိတော့တယ်ပေါ့နော်ဒါကမြန်သွားတယ် okay အဲ့တော့ခုနကျွန်တော်ဒီကနေမှနောက်ထပ်ဘယ်လောက်ထိလဲဆိုတော့နောက်တော့6စက္ကန့်စာလေးပေါ့နော်ဒါခံမှန်းကြည့်ပေါ့နော်ဒါတော့အတိအကျတော့မလိုပါဘူးကိုယ်အဆင်ပြေလို့ရုပ်ကိုကောက်လို့ရပါတယ် okay ဒီအထိအဲဒီ1စက္ကန့်စာလေးကိုကျတော့ slow motion လုပ်မယ်ဆိုတော့အဲ့တော့ဒီအပိုင်းလေးပဲကျွန်တော်တို့ကခုနလိုမျိုးပဲတီးတန့်လေးဖြစ်သွားအောင် control K လေးနဲ့ပိုင်းလိုက်ရအောင် okay ဒါဆိုရင်ဒီတစ်ပိုင်းလေးပဲဖြစ်သွားပြီ okay အဲ့မှာသတိပြုရမှာခုနကျွန်တော်တို့ကသူ့ကို slow motion လုပ်လိုက်မယ်ဟေ့ဆိုရင်ဘာဖြစ်နိုင်လဲဆိုတော့ slow motion လုပ်လိုက်မယ်ဆိုရင်သူက slow quick တီလုပ်လိုက်မယ်ဆိုရင်သူကရှည်ရင်းဆွဲ video ရဲ့ length ကပိုပြီးတော့တိုသွားမယ် slow motion လုပ်လိုက်မယ်ဆိုရင်ရှည်ရင်းဆွဲ video ရဲ့ duration length ကပိုပြီးတော့ရှည်သွားမယ်ဆိုတော့သူ့နောက်မှာဒီ video clip ရှိတယ်အခုနေကျွန်တော်တို့ကစမ်းပြီးလုပ်ကြည့်ရအောင်ဆိုကြပါတော့ကျွန်တော်တို့50လုပ်လိုက်မယ်ဆိုရင်သူ့အနောက်ကိုသွားပြီးတော့သူ့နောက်မှာ video သွားရှိနေတဲ့အတွက်ကြောင့်မလို့သူကမတွန်းနိုင်ဘူးဖြစ်နေတယ်ပေါ့နော်အဲ့တော့အဲ့မျိုးသတိထားပေးရမယ်ကျွန်တော်က slow လုပ်မဲ့ video ရဲ့အနောက်မှာတခြား video ရှိနေလို့မရဘူးအဲ့တော့တခြား video တစ်ခုကရှိနေတယ်ဆိုတော့သူ့ကိုနည်းနည်းလေးခက်ခွာထားလိုက်မယ်ချဲထားလိုက်မယ်ပေါ့အဲ့တော့ဒါလေးကို select မှတ်ပြီးတော့နောက်ကလေးကိုတွန်းထားလိုက်မယ် okay ပြီးသွားရင်သူ့ကိုပြန်ပြီးတော့ခုနလို right click ကနေတစ်ဆင့် speed and duration အဲ့မှာ50% နှုန်းနဲ့ okay ဆိုရင်ဒါဆိုရင်တော့နှစ်ဆဖြစ်သွားပြီပေါ့နော်နှစ်ဆနှေးသွားပြီအဲ့ဒါဆိုရင်ပြန်ကြည့်ကြည့်ရအောင်နှေးသွားပြီဖြစ်ပါတယ် okay အဲ့တော့ဒီနှစ်ခုကျွန်တော်တို့ကတ်ကြည့်ရအောင်ကတ်မယ်ဆိုတော့ကျွန်တော်ဒီလိုမျိုး PV တွန်းကတ်လဲရတယ်ဒါမှမဟုတ်ဒီကနေ right click ကနေ rubber delete နဲ့ကတ်လဲရတယ်ပေါ့နော် okay အဲ့တော့ဒီ join set လေးကိုကျွန်တော်ကြည့်မယ်ဆိုရင်အခုလိုမျိုးလေးရပါလိမ့်မယ် okay ပါ
Okay အဲ့တော့မှနောက်ကရှိနေတဲ့ကျန်နေတဲ့ video clip ကိုလည်းထပ်ပြီးတော့ကတ်လိုက်ပါ right click ကနေပဲ repeatedly နဲ့ကတ်လိုက်တာကတော့ပိုစိတ်ချရပါတယ် okay အဲ့တော့သူ့ကိုလည်းအဲ့လိုပဲကျွန်တော်တို့ဘာလုပ်မလဲဆိုတော့သူ့ကိုလည်းဒီအထိပေါ့နော်ဒီအထိကိုကျွန်တော်တို့ခုနလို1000လောက်နဲ့ speed တင်လိုက်မယ်နော်1000လောက်နဲ့ speed တင်လိုက်မယ်ဆိုတော့ထားလိုက်ပါတော့ဒီမှာနေ6 second အထိပေါ့နော်မှတ်ရလွယ်အောင်ထားလိုက်မယ်အဲ့ဒီကိုကျွန်တော်တို့ control K လေးနဲ့ဖြတ်လိုက်မယ်ဒီတစ်ခါ control K နဲ့ဖြတ်တော့ပေါ့နော်အရှိရသင်ခန်းစာလေးလည်းမှတ်မိသွားအောင်လို့ကျွန်တော် razor tool လေးနဲ့ရွေးပြီးတော့မှဒီကနေ click နှိပ်လိုက်မယ်ပြီးသွားရင်တော့ razor tool ပြီးသွားရင်အများတန်းဘာလုပ်ရမလဲဆိုတော့ selection tool လေးကိုပြန်ရွေးထားဖို့မမေ့ပါနဲ့ okay ပြီးသွားရင်သူ့ကိုကျွန်တော်တို့ဘာလုပ်မလဲဆိုတော့အခုကျွန်တော်တို့ speed ကိုတင်ပါပေါ့နော် quick လုပ်မှာပဲရလဲလို့တော့ဒီ click လေးဖြစ်ပါတယ်အဲ့ဒါလေးကိုကျွန်တော်တို့1000နှုံးနဲ့ speed တင်မှာဖြစ်တဲ့အတွက်ကြောင့်မလို့ speed and duration မှာ1000ဆိုပြီးတော့ရိုက်ထည့်လိုက်မယ်ပြီး okay နှိပ်လိုက်မယ်ထုံးစံတိုင်းခုနလိုပဲအရန်သေးသွားလိမ့်မယ်ပေါ့နော် okay အဲ့တော့သူ့ကိုလည်းကျွန်တော်တို့ဘယ်နားထိနှိပ်မလဲဆိုတော့ဒီနားလေးကိုကျွန်တော်နှိပ်လိုက်မယ်ပေါ့နော်စသဖြင့်ပေါ့နော် okay နှိပ်မဲ့အပိုင်းလေးကိုလောက်လေးပဲထားမယ်ဆိုပါတော့အဲ့ဒါလေးကိုကျွန်တော်တို့ control key လေးနဲ့ဖြတ်မယ်ပြီးရင်ဒီတန်းမှာလာပြီးကတ်လိုက်မယ်ပေါ့နော်ဒါဆိုနောက်ကသူ့ရဲ့နောက်ကို slow motion လုပ်တဲ့ခါကျရင်သူ့နောက်မှာ video မရှိတော့ဘူးဆိုတော့လွတ်လပ်ကျွန်တော်တို့ slow motion လုပ်လို့ရမယ်ပေါ့နော်သူ့ကိုကျွန်တော်တို့50လောက်နဲ့ slow motion လုပ်လိုက်မယ်ဒါဆိုရင်နောက်မှာသူကကြတော့ duration slow motion လုပ်တဲ့ video ဖြစ်တဲ့အတွက်ကြောင့်မို့လို့ပို့ပြီးတော့ lunch ကရှိသွားမယ်ပေါ့နော် okay ဒီနှစ်ခုကိုလည်းကျွန်တော်ပြန်ပြီးတော့ကတ်လိုက်မယ် okay ဒါလေးကိုကြည့်ကြည့်ရအောင် okay အဲ့ဒီနည်းနဲ့ကျွန်တော်တို့ကခုနလိုတခြားသောဒီနောက်ပိုင်းဟာလေးတွေကိုလည်းလိုက်ပြီးတော့ speed ဒီလိုက်လို့ရပါတယ် okay ကတ်မယ်ပြီးရင်ဒီမှာ slow motion လုပ်မယ်ဒါလောက်ကလေးကိုလုပ်မယ်ပေါ့နော်ဒါကတော့ command ကြီး frame တိကျနဲ့ second တိကျ frame တိကျလုပ်မယ်ဆိုရင်တော့လည်းပိုကောင်းပါတယ်ဒါတော့ကိုကဒါမျက်မြင်နဲ့ command ကြီးပေါ့နော် command ကြီးစိတ်ကူးရှိတဲ့အတိုင်းလုပ်လို့ရပါတယ်ဒီဒါဆိုကျွန်တော်တို့ရဲ့ဗီဒီယိုလေးကခုလိုမျိုးလေးရသွားပါလိမ့်မယ် okay ဒါကတော့ fast motion နဲ့ slow motion ကိုအလွယ်ကူဆုံးနဲ့အမြန်ဆုံးလုပ်တဲ့နည်းလမ်းလေးဖြစ်ပါတယ်ဟောဒီလိုမျိုးကျွန်တော် slow motion တွေ quick motion တွေလုပ်တဲ့နည်းလမ်းတွေကတခြားသောနောက်ဒီမှာဆိုရင်နောက် lesson တွေကြာရင်တော့ပြဖို့ရှိပါတယ်ဒီလိုမျိုး quick တွေ slow တွေလုပ်မယ်ဆိုရင်ဒီမှာဆိုရင်ဒီ tool လေးကအသုံးဝင်တဲ့ Blade Stretch tool ကိုအသုံးပြုပုံပြုနည်းလေးတွေလည်းနောက် lesson တွေကြာရင်ပြောပြပေးလို့ရှိပါတယ်ဒါအရင်ကျွန်တော်တို့ဒီ Premiere Pro စပေါ်ကြတဲ့နောက်ပိုင်းပေါ့နော်အဲ့ဒီထဲမှာကျွန်တော်တို့ရှင်နှုံးတွေကလုပ်ခဲ့တဲ့ရှေးဟောင်းနည်းလမ်းဖြစ်ပါတယ်ဒါလွယ်တယ်ပေါ့နော်နောက်ပိုင်းဆိုရင်တော့ဒါ time ramp အနေနဲ့လည်းလုပ်လို့ရတယ် time ramp ဆိုတော့ key frame သဘောတရားကိုနားလည်ဖို့လုပ်မယ် key frame သင်ခန်းစာမသင်ပေးရသေးဘူးဆိုတော့ time ramp ကိုတော့ခဏ channel ထားပါအောင်မယ်ဘလို့ဆိုကျွန်တော်ဒီမှာဆိုရင်တော့ခုလိုမျိုး right click ကနေ speed and duration မှာ percentage လေးတွေသွားတင်ပြီးတော့မှခုလိုချင်းဆို quick motion တွေ slow motion တွေကိုဖန်တီးလို့ရပါလိမ့်မယ်ဟုတ်ကဲ့ပါအခုပြောပြပေးသွားတဲ့အကြောင်းအရာတွေကတော့ Adobe Premiere Pro software ထဲမှာ video တွေကိုဘယ်လို slow motion လုပ်မလဲ quick motion လုပ်မလဲဆိုတဲ့အကြောင်းအရာနဲ့ပတ်သက်ပြီးတော့ပြောပြပေးသွားခြင်းဖြစ်ပါတယ်အားလုံးနားလည်လိမ့်မယ်လို့မျှော်လင့်ပါတယ်နောက်လာမယ့်သင်ခန်းစာတွေ Premiere Pro နဲ့ပတ်သက်တဲ့သင်ခန်းစာတွေပဲဖြစ်စေ Adobe After Effects နဲ့ပတ်သက်တဲ့သင်ခန်းစာတွေပဲဖြစ်စေကြည့်ရှုလေ့လာခြင်းသေးတဲ့ဆိုရင်တော့ကျွန်တော်ရဲ့ Gambi Studio မြန်မာ YouTube Channel လေးကို Subscribe လုပ်ရသေးဘူးဆိုရင် Subscribe လုပ်ပေးကြဖို့ဖိတ်ခေါ်ပါတယ်ဒီသင်ခန်းစာတွေနဲ့ပတ်သက်ပြီးတော့မရှင်းတာပဲဖြစ်စေအကြံပြုဆွေးနွေးချင်တာပဲဖြစ်စေအောက်က comment လေးတွေမှာလည်းရေးပေးခဲ့ဖို့လည်းဖိတ်ခေါ်ပါတယ် Okay အဲ့တော့ဒီနေ့ဗီဒီယိုလေးတော့ဒီလောက်နဲ့ပဲဆုံးသတ်လိုက်ပါမယ်နောက်ဗီဒီယိုတွေကြာရင်တော့ထပ်ပြီးတော့ဆုံတွေ့ကြမယ်နော်